ကျွန်တော်နာမည်ကတော့မင်းအကာပါအနုပညာမျိုးရိုးရှိပါတယ်ဥရိယဒါရိုက်တာကိုပေါ့ပါမနမဲ HH ပါအနုပညာမျိုးရှိပါဘူးအသက်ကတော့19ပါဟုတ်တကယ်ရင်းနေတာဟုတ်ကဲ့ပါအဲ့တော့ဒီနေ့ဒါ80မှာမာဝါရဲ့ဆိုတော့ဖြစ်နေလို့ရှိရတယ်ဗျာခန္ဓာချက်ပြောလားအရင်ဝတ်တာပါအတိုင်းမသိဝတ်တာပါရှင်ဟုတ်ပြောပါတယ်ဒီလိုမျိုးအယောက်1000ကျော်လောက်1000နီးပါးတည်းကဟိုအယောက်80လည်းပါဆိုတော့ရမ်းပြောပြီးပါဟုတ်ငွေချင်းတွေကိုတော့အခုလောလောဆယ်သူတို့ရဲ့ Facebook တွေကို like ပြီးတော့အပ်ထားတယ်ပေါ့နော်ပြီးတော့ group ခေါ်ထားတယ်ကျွန်တော်ဟုတ်သူတို့ညကြရင်ကျွန်တော်ပြောမျိုးပဲတယောက်နဲ့တယောက်ကိုပါတဲ့နဲ့လုပ်ပြရမလဲမလေးဖြတ်မှာဘယ်လိုခေါ်ပြရမလဲအဲ့လိုမျိုးတော့ဟုတ်ညီမလည်းသူ group ထဲမှာညီမလည်းပါမှာပေါ့ညီမတို့တိုက်မြင်အောင်မယ်ပါတဲ့နဲ့လုပ်မလဲဆိုတော့မသိသေးဘူးဟုတ်ကဲ့တူတူပြန်မယ်ဆိုပြီးပြန်ပြတာမဟုတ်အဲ့ဒီမှာဟိုမထင်မပဲလာတွေ့ရအရင်တုန်းကခင်တော်ကခင်နေပြန်မယ်ဆိုတာတန်းနေအောင်မပြောထားကြအောင်အဲ့ဒီညီမတွေ့ရတွေ့ပြီးတော့ပြန်ပြတော့အမချွေချူပြန်ရတာဆိုတော့ကျွန်တော်တို့ကလူပညာလမ်းစာတွေတစားပေါ့ခွင့်ပေးလိုက်တယ်လို့ပဲကျွန်တော်တို့ကလည်းအနုပညာဝန်သားပါတယ်အဲ့တော့ကိုပါဝင်တဲ့အနုပညာသားရဲ့လောကသားရဲ့ပွဲမှာလည်းပါဝင်ခြင်းနဲ့ပြီးတော့တရုတ်ဆောင်တယောက်လည်းဖြစ်ခြင်းနဲ့အဲ့ဒီတော့ဒီမှာချွေချူဖောင်းလာတင်ပြီးတော့လာရောက်ခြင်းနဲ့ဖြစ်တယ်ဒီတနိုင်ငံလုံးနှိပါရတယ်ပေါ့ကျွန်တော်တို့ဒီအနုပညာဝန်သားပါတဲ့ပြပုံးကြီးတွေပေါ့အများကြီးပေါ့ဒီလိုမျိုးချွေချူလုပ်ပေးလိုက်တဲ့အတွက်ကျွန်တော်ပေါ်လာတယ်ကျွန်တော်တို့လူသိလာတယ်ပေါ့မှာကိုယ့်ရဲ့အတဲလန်ဒါမှမကိုယ့်ရဲ့အနုပညာကိုထုတ်ပေါ်ပြလို့ရတာပေါ့โอเคညီမတို့ပေါ့เนาะအခုဆိုလူတယောက်ရဲ့ talent ဆိုတာကိုဒီလိုမျိုးပြလို့ပြတ်တတ်လို့ရမယ့်နေရာရှိမှပြလို့ရမှာလေအခုအဲ့လိုမျိုးပြလို့ရမယ့်နေရာကို talent တွေဖော်ပြလို့ရမယ့်နေရာလေးဒီလိုမျိုးရှိလာတော့အဲပြောလဲပြောပါတယ်ဒီလိုမျိုးသစ္စာရဲ့အတွက်အခွင့်အရေးအများကြီးရှိတာပေါ့ဟုတ်တယ်စနေနေ့တော့တော့တငယ်ချင်းတွေကိုပေါ်ပေးကြအောင်လဲဆိုကိုအိုင်လာဒီနေ့ပြန်မမဲဆွဲရမှာဟုတ်လားအဲ့ဆိုကိုသမျိုးတွေတော့ဘာလို့တိဝိုင်လားမတိလောက်တယ်တော့ပြောနေမှာပါဟုတ်လက်ပြန်ပြတကယ်လို့ကျွန်တော်ရှင်ပြန်ရမှာဒီမှာပါတီပဲဖြစ်စင်မပါတီပဲဖြစ်နောက် level မှာပါတီဖြစ်စင်မပါတီပဲကျွန်တော်အကောင်းဆုံးလှုပ်ဆောင်ပါမယ်လက်ပြန်တဲလဲမှာလည်းအကောင်းဆုံးစူးစမ်းတော့မယ်တကယ်လို့မပါဘူးဆိုရင်လည်းပါတဲ့ညီကူမောင်နှမတွေအားပေးပါမယ်ဟုတ်ကဲ့ပါညီမလည်းတူပါပဲအကယ်၍ကံကောင်းခဲ့လို့ပါခဲ့ရင်လည်းအားပေးချပါမယ်တော့မပါခဲ့တော့လည်းဘယ်လိုပဲပေါ့ကဲ့ပါညီမအတက်နိုင်ဆုံးစူးစမ်းတော့မှာပါရှင်ကျွန်တော်နာမည်ကမောင်ထွေရလို့ခေါ်ပါတယ်ကျွန်တော်တက session နေရှိရခင်ဗျာငါကျွန်တော်အနည်းငယ်မျိုးရိုးကကျွန်တော်ရဲ့အဖေကျွန်တော်ရဲ့အဖိုးရဲ့အဖိုးက the great ဦးဖိုးစင်ဖြစ်ပါတယ်ကျွန်တော်ဟုတ်ကဲ့အရန်ပြောရခင်ဗျာအတိုင်းထက်လို့ကျွန်တော်ပြောမပြတတ်အောင်ကျွန်တော်အရန်ရင်ခုန်ပြီးပြောမိပါတယ်ဟုတ်ကဲ့ကျွန်တော်ရွှေရဲ့အတိုင်းနေပါတယ်အကောင်လုံးကျွန်တော်ကျေးဇူးတင်ပါလို့ပြောချင်ပါတယ်ဟုတ်ကျွန်တော်ဒီရွှေချိုကိုကျွန်တော်အနုပညာဒီအနုပညာတဲ့ကိုကျွန်တော်ဝင်ဖို့အတွက်ရွှေချိုကเอกเดตะคู่โลจรเทมมาเยครับเนี่ยอะแล้วเนกาทีฟตะคู่อ่ะครับจรเอาไอ้เราโหจิโลอนุปัญญาเอาเลยจรยังวาทนาปาโลจรเอาอภิญญาตะคู่ยามเทมเราจรวินปิดแกมะนัพพันมาจรนาวสเตปตะคู่อนุเนี่ยสกาเนสกาเด80อ่ะเนี่ย90โหย้วยชามาครับยาวจ้าเลย15ยกขึ้นมาครับไอ้มาโกไอ้อิสินโหตะลั้นโหตัวโหโกปายไนเนี่ยโกปายไนซုံးဖြစ်တဲ့ channel ตะคู่ชาပြတယ်လို့ပြောခဲ့ครับเออจรဒီโหဒီညมาจรတချင်တပုတ် edit လုပ်ရမယ်ပြီးအကလည်းကျွန်တော်စဉ်းစားရမယ်ကျွန်တော်မနက်ဖြန်လည်းအကနဲ့ပဲကျွန်တော် channel ချပြမှာဟုတ်ကဲ့ပါဟုတ်ကဲ့အလုံးမင်္ဂလာပါရှင်ညီမနမေကတော့ရွှေယူပါဦးပါအာအနုပညာမျိုးကတော့မရှိပါဘူးအခုလက်လောမှာတော့ဒီ modern နဲ့ပြုဆောင်လုပ်ခိုင်းနေပါတယ်ဟုတ်အဲတော့ဆိုရင်ညီမရဲ့နံပါတ်ကမာမာဝါဒီအမဝါတော့သူတို့3925တော့အော်ငါမဟုတ်ဘူးပေါ့ညီမရဲ့နံပါတ် 3231ကိုအဲအဲ့လိုမျိုးဆိုဟဲ့လိုကြပါအောင်လို့မဟုတ်ဘူးပေါ့နော်အပြီးတော့မှနံပါတ်ခေါ်လိုက်တော့မှဟာလို့တကယ်ငါပါလားဆိုပြီးတော့အယမ်းပျော်ပါတယ်အဲ့လိုမျိုးကြင်ညာလိုက်တဲ့ချိန်ပါပေါ့နော်ဟုတ်အာဒါကျတော့မျက်နှာတက်လေးဦးစားပေးရပိုကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့သူတို့အနေနဲ့ဒီအနုပညာအတွက်လည်းအတွေ့အကြုံလေးမရှိသေးဘူးဒီရွှေကျွားနေစပြီးတော့ဒီအနုပညာလုပ်ငန်းကိုတက်လဲရမှာဖြစ်တဲ့အတွက်အစ်တလေးတွေနေရာပေးရကောင်းပါတယ်လို့ဟုတ်ညီမကဒီရွှေကျိုးဆိုတာကဒီရွှေကျိုးရုပ်ထုကြီးကိုပိုင်ဆိုင်နိုင်တဲ့ဒီအနုပညာရှင်တွေကိုကြိုဆိုရတဲ့သူဖြစ်တယ်အဲ့တော့ညီမကဒီလိုမျိုးပါရမီဖြည့်ခွင့်ရတာကွာညီမအရင်ကုံယူရဲတချင်ကြလို့ရှင်လဲကိုကဒီရွှေကျိုးရုပ်ထုကြီးကိုပိုင်ဆိုင်နိုင်မဲ့သူတယောက်ဖြစ်ချင်ပါတယ်အဲ့အတွက်ကြောင့်ဒီရွှေကျိုးလာရောက်ပြီးတော့ရှာဖြစ်တာပါလို့ဟုတ်အာပရိသတ်ဒီပေါ့နော်စိတ်မပြည့်စရာအောင်လို့အရင်အများကြီးကြိုးစားသွားမှာပါလို့ဒီထက်ပိုပြီးတော့ကောင်းအောင်လဲဒီအခက်ခဲတွေကိုလဲကြော်လှမယ်အစစ်ဒီသူတို့မရှိနေရဲ့ပုံစံမျိုးပေါ့နော်အဲ့ဒါလေးတွေကိုညီမကျော်ပြောဖြတ်ပြီးတော့အများကြီးကြိုးစားသွားမှာပါလို့ဟုတ်
ဒီရွှေကြိုးမှာဆိုရင်ရွေးချယ်ခံရရင်အများကြီး chance တွေအများကြီးရှိတယ်သူတို့ညီမကလည်းအောင်မြင်တဲ့အနုပညာရှင်တစ်ကောင်တစ်ယောက်ဖြစ်ချင်တယ်အဲ့ဒါကြောင့်လို့လည်းဒီရွှေကြိုးလဲလာရောက်ပြီးတော့အရှင်ပြိုင်ခြင်းဖြစ်ပါတယ်အဲ့တော့လည်းဒီကနေပြီးတော့တက်လမ်းဖို့အတွက်ဒီအတွေ့အကြုံတွေအများကြီးရမယ်လို့ပြောဆောင်ခွင့်လည်းရမယ်ပေါ့နော်အဲ့ဒါကြောင့်အများကြီးလဲကောင်းပါတယ်လို့ပြောချင်ပါတယ်ဟုတ်ဟုတ်ကဲ့ပရိသတ်ကြီးအားလုံးပဲအားပေးကြပါဦးလို့ဒီအဆင့်ဆင့်ပေါ့နော်အရှင်ပြိုင်မို့ပေါ့နော်အဲ့မှာဆိုရင်အခက်ခဲတွေမရှိတော့ဒီချာလေးကြိုးစားတော့မှာပါလို့အများကြီးကြိုးစားတော့မှာပါလို့ဟုတ်ကဲ့ညီမနှမကတော့ရှင်ယွန်းချဲ့ပါရှင်ဟုတ်ကဲ့ဟိုအနုပညာမျိုးတော့ရှိပါတယ်ဟုတ်ဒီအခုဆယ်ရောင်မီဒီယာပေါ့နော်အနုပညာအလုပ်တွေဆက်လက်ပြီးတော့လုပ်နေရဲအခုချိန်ဒီလဲချိတ်ဆက်ပြီးတော့ဆက်လုပ်တော့မှာပါရှင်ဟုတ်ဒါလေးလုပ်ဖြစ်လဲဆိုတော့ညီမဟို short film လေးရိုက်တယ် MTV လေးရိုက်တယ်အဲ့လိုမျိုးဟုတ်ကဲ့ဟို show web လေးလည်း short ဖြစ်တယ်ဟုတ်ပါဘလူစဉ်းစားလာလဲဆိုတော့အခုချိန်ထဲကပါဘလူရေအကောင်းဆုံးချပြရမလဲဆိုတာစဉ်းစားနေပြီပေါ့နော်ဟုတ်နောက်ပြန်တော့အကောင်းဆုံးလုပ်နိုင်မယ်လို့ယုံကြည်ပါတယ်ရှင့်ဟုတ်ဟုတ်အရန်ရောမမျှော်မှန်းထားပါဘူးဒီထဲပါလာဖို့လည်းမမျှော်မှန်းခဲ့လို့လေသူတွေကအများကြီးဆိုတော့တကယ်ပါလာတော့အရန်ကိုပြောရှင်ကျင်းနေမိပါတယ်ရှေချိုတရားဖြစ်ဖို့လည်းအများကြီးစူးစမ်းသွားမှာပါရှင့်ဖြစ်ခဲ့လို့ရှင့်လည်းဆက်လက်ပြီးတော့အပေးပါအောင်လို့ပြောချင်ပါတယ်ဟိုတင်စနစ်နဲ့သွားမှာဖြစ်တဲ့အတွက်ညီမကိုများပို့ပေးကြပါအားပေးကြပါလို့ပြောချင်ပါတယ်ရှင့်ရွှေကြိုးအစ်စ်တွေအတွက်အများကြီးချစ်ပေးကြပါအားပေးကြပါလို့ပြောချင်ပါတယ်ဟ